ကျွန်တော်တို့15ရက်နေ့12နာရီမှာပေါ့နော်15ရက်နေ့12နာရီမှာတဲ့ကျွန်တော်အရင်ဆုံးဆက်ကွက်ဆိုင်ထည့်ကြည့်မယ်ပေါ့ဗျာနော်ဆက်ကွက်ဆိုင်ထည့်ကြည့်မယ်ဆိုတော့ကျွန်တော်တို့ဒီအပေါ်မှာရိုက်ခဲ့တဲ့ဒီ line နဲ့အရင်ဆုံးထည့်လိုက်မယ်ပေါ့နော်ဒီ line နဲ့အရင်ဆုံးထည့်လိုက်မယ်ဆိုတော့အဲ့ဒီ line ကကျွန်တော်တို့ဒီ3လုံးပေါင်း3မြနဲ့ခက်ဒီ3လုံးခွန်ပေါ့နော်ဒီ3လုံးပေါင်း1နဲ့ခက်ဒီ3လုံးပေါင်း8ဒီ3လုံးပေါင်း6နဲ့ခက်ဒီ3လုံးပေါင်း9ပေါ့နော်ခွန်8 9ကိုနက်ခက်ဒီရိုက်လိုက်ရင်3မြ1 3ပေါ့နော်အဲ့တော့ခွန်8 9ကို3မြ1 3လို့ရိုက်ပြီးသွားရင်အဲ့ဒီခွန်8 9တွေကိုပဲဒီ3လုံးပေါင်းခွန်ကိုခွန်ရဲ့နက်ခက်ဒီ3လုံး3မြနဲ့ထည့်တယ်ပေါ့နော်ဒီ3လုံးပေါင်း8ကို8ရဲ့နက်ခက်ဒီ3လုံးပေါင်း1နဲ့ထည့်တယ်ပေါ့နော်ဒီ3လုံးပေါင်း9နဲ့ခက်ဒီ3လုံးပေါင်း6ဆိုပြီးတော့ဒီ3မြ1 6လို့ပြန်ထည့်တယ်ပေါ့နော်ဒါဆိုအဲ့3မြ1 6တွေကိုကျွန်တော်တို့ကဒီမှာဒီ3လုံးပေါင်း3မြဒီ3လုံးပေါင်း1ဒီ3လုံးပေါင်း6 3မြ1 6ပေါ့နော်အဲ့ဒီ3မြ1 6တွေကိုတဲ့3မြ1 6တွေကိုဒီမှာဒီ3လုံးပေါင်း3မြဒီ3လုံးပေါင်း1ဒီ3လုံးပေါင်း6 3မြ1 6ပေါ့နော်ဒါဆိုဒီ3လုံးပေါင်း3မြလို့ရိုက်တာကိုဒီ3လုံးပေါင်း3မြနဲ့ထည့်လိုက်တယ်ပေါ့နော်ဒါဆိုဒီ3လုံးပေါင်း3မြကိုသူကဒီ3လုံးပေါင်း3မြလို့ထည့်ပြီးအဲ့3မြကိုကျွန်တော်ဒီ3လုံးပေါင်း3မြဒီ3လုံးပေါင်း3မြနဲ့တစ်ခွက်တည်းထည့်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီ3လုံးပေါင်း1လို့ရိုက်တာကိုသူဒီ3လုံးပေါင်း1လို့ထည့်ထားတဲ့အတွက်အဲ့ဒီ1ကဒီ3လုံးပေါင်း1ဒီ3လုံးပေါင်း1လို့တစ်ခွက်တည်းထည့်မယ်ပေါ့နော်ဒါဆို3မြ1 6ပေါ့နော်6ဆိုတော့ဒီ3လုံးပေါင်း6ကိုဒီ3လုံးပေါင်း6ကိုထည့်ပြီးအဲ့ဒီ6ကိုကျွန်တော်ဒီ3လုံးပေါင်းရင်6နှစ်နောက်ပိတ်ပေါ့နော်ဒါဆိုရင်ဒီ3လုံးပေါင်းရင်6ဆိုပြီးတော့82လို့ကဏ္ဍတစ်ခွက်ပေါ့နော်82ပေါ့ဒါဆိုကျွန်တော်တို့ကဒီ3ပွဲဆိုင်မှာ8ထိပ်နှစ်ပိတ်ရှိတယ်ဆိုတဲ့သဘောတရားရောက်တယ်ပေါ့နော်တချမ်းစီပြတ်သွားရင်8ထိပ်နှစ်ပိတ်ပေါ့နော်ဒါဆိုနောက်တစ်လိုင်းရိုက်မယ်ပေါ့နော်နောက်တစ်လိုင်းရိုက်မယ်ဆိုတော့နောက်တစ်လိုင်းကကျွန်တော်တို့ဒီနှစ်ကနှစ်ပါဝါဒီ3လုံးပေါင်းခွန်လို့ဒီ3က3ပါဝါဒီ3လုံးပေါင်း8တို့ဒီ3မြက3မြပါဝါဒီ3လုံးပေါင်း5ဆိုပြီးတော့ခွန်8 5လို့ရိုက်တယ်ပေါ့နော်ဒါဆိုအဲ့ခွန်8 5တွေကို तू ကဒီ3လုံးပေါင်းခွန်ဒီ3လုံးပေါင်း8ဒီ3လုံးပေါင်း5ဆိုပြီးတော့ခွန်8 5ရိုက်တယ်ပေါ့နော်အဲ့ဒါတွေကိုဒီ3လုံးပေါင်းခွန်ဒီ3လုံးပေါင်း8ဒီ3လုံးပေါင်း5ဆိုပြီးခွန်8 5ရိုက်တယ်ဒါဆိုအဲ့ခွန်8 5တွေကိုနက်ကတ်တွေလှန်လိုက်ရင်ခွန်ရဲ့နက်ကတ်3မြ8ရဲ့နက်ကတ်1 5ရဲ့နက်ကတ်3 3မြ1 3ပေါ့နော်ဒါဆိုနှလုံး3မြနှလုံး1နှလုံး3ဆိုပြီးရိုက်လိုက်တယ်ပေါ့နော်နှလုံး3မြကိုသူက3လုံး3မြလို့ရိုက်ပြီး3မြနက်ကတ်3လုံးပေါင်းခွန်လို့ရိုက်လိုက်တယ်ပေါ့နော်ဒါဆိုဒီ3လုံးပေါင်းခွန်လို့ရိုက်ပြီးဒီ3လုံးပေါင်းခွန်လို့ရိုက်တာကိုလေဒီ3လုံးပေါင်းခွန်ဒီ3လုံးပေါင်းခွန်ပေါ့ဒါဆိုဒီ3လုံးခွန်လို့ရိုက်တာကိုခွန်နက်ကတ်ဒီ3လုံး3မြလို့ထည့်ပြီးအဲ့ဒီ3မြကိုဒီ3လုံးပေါင်း3မြဒီ3လုံးပေါင်း3မြနဲ့တစ်ခွက်တည်းထည့်လိုက်ပြီပေါ့နော်ဒါဆိုကျွန်တော်စောနကပြတယ်ဒီနှစ်ကနှစ်ပါပါဒီ3လုံးခွန်လို့ရိုက်တာကိုဒီ3လုံးပေါင်းခွန်လို့ရိုက်ပြီးခွန်လက်ခတ်ကိုနှလုံးပေါင်း3မြလို့ရိုက်တာကို3လုံးပေါင်း3မြလို့ရိုက်တဲ့အတွက်အဲ့ဒီ3မြကိုဒီ3လုံးပေါင်း3မြလို့ရိုက်တဲ့အတွက်အဲ့ဒီ3မြကိုဒီ3လုံးပေါင်း3မြဒီ3လုံးပေါင်း3မြနဲ့တစ်ခွက်တည်းထည့်မယ်ပေါ့နော်ဒါဆိုဒုတိယကက်ကိုသွားမယ်ဆိုတော့ဒီ3က3ပါဝါကိုဒီ3လုံးပေါင်း8လို့ရိုက်လိုက်တဲ့အချိန်မှာသူကဒီ3က3ပါဝါ8နဲ့ထည့်ထားတယ်မှာဒါဆိုဒီ3ကိုလည်း3ပါဝါကိုကျွန်တော်တို့ကဒီ3လုံးပေါင်း8လို့ထည့်ခဲ့တယ်ပေါ့နော်ဒါဆို2ပါဝါကိုခွန်နဲ့ထည့်ခဲ့တယ်ပေါ့နော်3ပါဝါကို8နဲ့ထည့်ခဲ့တယ်ပေါ့နော်ဒါဆိုအဲ့8ကိုရိုက်မယ်ပေါ့နော်ဒါဆိုဒီ3ကို3ပါဝါဒီ3လုံး8ဒီ3ကို3ပါဝါဒီ3လုံး8ဒီ3ကို3ပါဝါဒီ3လုံး8လို့ရိုက်ထားတာကို3ပါဝါ8ဆိုတာကိုကျွန်တော်တို့က3လက်ခက်5နဲ့ရိုက်မယ်ပေါ့နော်sorry 8လက်ခက်1နဲ့ရိုက်မယ်ပေါ့နော်3ပါဝါ8ဆိုတော့ဒါဆိုဒီ3လုံးပေါင်း8ကို8လက်ခက်နှလုံး1ဒီ3လုံးပေါင်း8ကို8လက်ခက်နှလုံး1ဒါဆိုရင်ဒီနှလုံး1ကို3လုံးပေါင်း1လို့ရိုက်ပြီးသွားရင်ဒီ3လုံးပေါင်း1က1လက်ခက်8နဲ့ရိုက်ထားတဲ့အတွက်ဒီ3လုံးပေါင်း8ကိုဒီ3လုံးပေါင်း8လို့ရိုက်ပြီး8လက်ခက်နှလုံး1လို့ရိုက်တာကို3လုံး1လို့ရိုက်ထားတာကိုဒီ3လုံး1လို့ရိုက်လိုက်တယ်ပေါ့နော်ဒါဆိုဒီ3လုံး1လို့ရိုက်တာကို1လက်ခက်ဒီ3လုံးပေါင်း8လို့ရိုက်ထားတဲ့အတွက်8လက်ခက်ဒီ3လုံးပေါင်း1လို့ရိုက်တာကိုဒီ3လုံးပေါင်း1နဲ့တစ်ခွက်တည်းထည့်မယ်ပေါ့နော်ကျွန်တော်ပြတာနည်းနည်းရှုပ်သွားလားပေါ့နော်ဒီနှစ်ကနှစ်ပါဝါဒီ3လုံးပေါင်းခွန်လို့ဒီနှစ်ကနှစ်ပါဝါဒီ3လုံးခွန်လို့ရိုက်တဲ့အချိန်မှာဒီနှစ်ကိုနှစ်ပါဝါဒီ3လုံးခွန်ဒီနှစ်ကိုနှစ်ပါဝါ
ကျွန်တော်တို့ဒီသုံးလုံးပေါင်းခွန်ပေါ့နော်ဒါပါဝါတွေရိုက်တာပေါ့နော်ဒါဆိုရင်သူကခွန်လို့သုံးပြရိုက်ပြီးသွားရင်အဲ့ဒီခွန်ရဲ့နှက်ခတ်ကိုနှလုံးပေါင်း3မြသုံးလုံးပေါင်း3မြ3မြရဲ့နှက်ခတ်ဒီသုံးလုံးပေါင်းခွန်နှက်ခတ်ဒီသုံးလုံးပေါင်း3မြအဲ့ဒီ3မြကိုဒီသုံးလုံးပေါင်း3မြဒီသုံးလုံးပေါင်း3မြလို့တစ်ခွက်လေးထည့်လိုက်တာဒါဆိုရင်ဒုတိယကတ်မှာဒီ3က3ပါပါဒီ3လုံး8လို့ရိုက်တာကိုဒီ3လုံးပေါင်း8လို့ရိုက်တယ်ဒီ3လုံးပေါင်း8လို့ရိုက်တယ်ဒါဆို8ရဲ့နှက်ခတ်ကိုဒီ3လုံးပေါင်း8ကို8နှက်ခတ်နှလုံးပေါင်း1 3လုံးပေါင်း1အဲ့ဒီကဒီ3လုံးပေါင်း1နှက်ခတ်ဒီ3လုံးပေါင်း8အဲ့8နှက်ခတ်ဒီ3လုံးပေါင်း1ဒီ3လုံးပေါင်း1လို့တစ်ခွက်တည်းရိုက်လိုက်မယ်ဗောနော်ဒါဆိုရင်တတိယကတ်မှာဒီ3မြက3မြရဲ့ပါပါဒီ3လုံးပေါင်း5လို့ထည့်ထားတာကိုဒီ3မြက3မြပါပါဒီ3လုံးပေါင်း5လို့ထည့်တာကိုသူကဒီ3လုံးပေါင်း5ဒီ3လုံးခွန်8က sorry နော်မှားပါပြီနော်တကက်မှားပါပြီနော်အဲ့တော့ဒီနေ့ကနေ့ပါပါဒီ3လုံးပေါင်းခွန်ဒီ3က3ပါပါဒီ3လုံးပေါင်း8ဒီ3မြက3မြပါပါဒီ3လုံးပေါင်း5ဆိုပြီးတော့ခွန်8 5လို့ရိုက်ထားတာကိုဒီ3လုံးခွန်ကိုခွန်တစ်ခါနှလုံး3မြဒီ3လုံး8ကို8တစ်ခါနှလုံး1ဒီ3လုံး5ကို5တစ်ခါနှလုံး3ဆိုပြီး3မြ1 3လို့ရိုက်တာလေပေါ့နော်ဒါဆိုဒီနှလုံး3မြကို3လုံး3မြလို့ရိုက်ပြီးအဲ့3မြဒီ3လုံး3မြလို့ရိုက်ပြီးအဲ့ဒီ3မြဒီ3လုံး3မြဒီ3လုံး3မြနဲ့တစ်ခွက်တည်းထည့်လိုက်ပြီပေါ့နော်ဒါဆိုဒီနှလုံး1ကို3လုံးပေါင်း1လို့ရိုက်ပြီးအဲ့ဒီ1ကိုဒီ3လုံးပေါင်း1လို့ရိုက်ထားတဲ့အတွက်အဲ့ဒီ1ကိုဒီ3လုံးပေါင်း1ဒီ3လုံးပေါင်း1နဲ့တစ်ခွက်တည်းရိုက်လိုက်မယ်ပေါ့နော်ဒါဆိုရင်သူကဒီနှလုံးပေါင်း3လို့ရိုက်တာ3လုံးပေါင်း3လို့ရိုက်ထားတဲ့ကိုဒီ3လုံးပေါင်း3လို့ရိုက်ထားတဲ့အတွက်ဒီ3လုံးပေါင်း3ကိုဒီ3လုံးပေါင်း3ဒီ3လုံးပေါင်း3ဆိုပြီးတော့59ပေါ့နော်ဒါဆိုရင်သူက9ထိပ်နဲ့9ဒီလိုပေါ့ပြတ်သွားခဲ့ရင်သူက9ကတကက်ပေါ့နော်9နောက်ပိတ်2နောက်ပိတ်10ထိပ်9ထိပ်ဒါမျိုးတွေးလို့ရတယ်ပေါ့နော်ပြတ်သွားခဲ့ဒါပေမဲ့ကျွန်တော်တို့ကစုံပရိတ်တွေကြီးပဲကြတော့မှာလားပေါ့နော်10နှစ်က9ကိုစုံပရိတ်တွေကြီးပဲဖြစ်နေတယ်ပေါ့နော်အဲ့ဒါကစဉ်းစားစရာတစ်ခုဖြစ်နေတယ်ပေါ့နော်ဒါဆိုနောက်တစ်ခုကျွန်တော်တို့ပြန်စဉ်းစားမယ်ပေါ့နော်နောက်တစ်ခုပြန်စဉ်းစားမယ်ဆိုရင်ကျွန်တော်တို့ကဒီမှာပေါ့နောက်တစ်ခုပြန်စဉ်းစားမယ်ဆိုရင်3မြ1နှစ်ဆိုတော့9-6ခွန်ရိုက်တာပေါ့နော်9-6ခွန်ရိုက်တာဆိုတော့ဒီ3လုံးပေါင်း3မြဒီ3လုံးပေါင်း1ဒီ3လုံးပေါင်း2ဆို8နောက်ပိတ်ပေါ့နော်ဒီ3လုံးပေါင်း3မြကိုဒီ3လုံးပေါင်း3မြနဲ့ထည့်ဒီ3လုံးပေါင်း1ကိုဒီ3လုံးပေါင်း1နဲ့ထည့်ဒီ3လုံးပေါင်း2ကိုဒီ3လုံးပေါင်း2နဲ့ထည့်ဆို48ပေါ့ဒါကဒီနှစ်ကွက်ကိုတော့ကျွန်တော်ကြိုက်တယ်ပေါ့ဗျာနော်ဒီနှစ်ကွက်ကိုကြိုက်တယ်ဒါလေးအရန်ကြိုက်တယ်ပေါ့နော်အဲ့တော့ဒီနေရာမှာက site ကအဲ့ဒီ site ပဲကောင်းတယ်လို့ပဲပြောရမှာပေါ့နော်အဲ့တကယ်လို့မိတ်ဆွေကအဲ့လိုမဟုတ်ပဲနဲ့ကျွန်တော်တို့ကဘယ်လိုပြန်တွေးလို့ရလဲဆိုတော့ဒီ3လုံးပေါင်းခွန်လို့ရိုက်တာကိုခွန်နှက်ခတ်ဒီ3လုံးပေါင်း3မြဒီ3လုံးပေါင်း3မြနဲ့ထည့်လို့ရတယ်ဒီ3လုံးပေါင်း8လို့ရိုက်တာကို8နှက်ခတ်ဒီ3လုံးပေါင်း1ဒီ3လုံးပေါင်း1လို့ထည့်လို့ရတယ်ဒီ3လုံးပေါင်း5လို့ရိုက်တာကို5နှက်ခတ်ဒီ3လုံးပေါင်း3ဒီ3လုံးပေါင်း3ဆိုတဲ့59တော့ကျွန်တော်ပိုကြိုက်တယ်ပေါ့နော်ဘာဖြစ်လို့59ကိုပိုကြိုက်လဲဆိုတော့ तू ကဒီ3လုံးခွန်ကိုဒီ3လုံးပေါင်းခွန်လို့ထည့်ပြီးမှ तू ကဒီ3လုံးပေါင်းခွန်လို့ထည့်လိုက်တာကိုခွန်နှက်ခတ်ကို तू ကဒီ3လုံးပေါင်း3မြဒီ3လုံးပေါင်း3မြနဲ့တကက်တည်းထည့်လိုက်တယ်ဗောနော်ဒါဆိုရင် तू ကဒီနှစ်ကိုနှစ်ပါပါဒီ3လုံးခွန်လို့ရိုက်တာကိုနှစ်ပါပါဒီ3လုံးပေါင်းခွန်လို့ရိုက်တာကိုနှစ်ပါပါဒီ3လုံးခွန်လို့ထည့်ပြီးမှဒီ3လုံးခွန်ဒီ3လုံးပေါင်းခွန်လို့ရိုက်တာခွန်နှက်ခတ်ဒီ3လုံးပေါင်း3မြလို့ရိုက်ပြီးဒီ3လုံး3မြနဲ့တကွက်တည်းထည့်လိုက်တယ်ဗောနော်ဒါဆိုဒီ3က3ပါပါဒီ3လုံးပေါင်း8လို့ရိုက်တာကိုဒီ3လုံးပေါင်းလဲ8လို့ရိုက်လိုက်တယ်ဗောနော်ဒီ3ကို3ပါပါဒီ3လုံး8လို့ရိုက်တာကိုဒီ3လုံးပေါင်း8လို့ရိုက်ပြီး8ရဲ့နှက်ခတ်ကိုဒီ3လုံးပေါင်း1ဒီ3လုံးပေါင်း1နဲ့ရိုက်လိုက်တယ်ဗောနော်ဒါဆိုကျွန်တော်တို့ကနောက်တစ်ခုစဉ်းစားတာဗောနော်ဒါဆိုရင်ကျွန်တော်တို့ကဒီ3မြက3မြပါပါဒီ3လုံး5လို့ရိုက်တာကိုဒီ3လုံးပေါင်း5လို့ရိုက်တာကိုဒီ3မြက3မြပါပါ5လို့လည်းပြန်ရိုက်တယ်ဗောနော်ဒါဆိုဒီ3လုံး5ကို तू ကဒီ3လုံးပေါင်း5လို့ရိုက်လိုက်တယ်ဗောနော်ဒါဆိုဒီ3လုံးပေါင်း5လို့ရိုက်လိုက်တဲ့အတွက်9ရဲ့နှက်ခတ်ကိုဒီ3လုံးပေါင်း3ဒီ3လုံးပေါင်း3ဆို59ပေါ့နော်ဒါပေမဲ့59မှာအားနည်းချက်တစ်ခုကဒီနှလုံးပေါင်း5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 ဆိုပြီး5လေးပြားနဲ့6နောက်ပိတ်ကြီးဖြစ်နေတယ်ပေါ့နော်ဒါကသူ့ရဲ့အားနည်းချက်ပေါ့နော်ဒါဆိုရင်ကျွန်တော်59ကိုကျွန်တော်ဘယ်လိုပြန်စဉ်းစားလဲဆိုတော့အဲ့ဒီ59ကိုပြတ်သွားခဲ့ရင်ပေါ့ဗျာနော်
ပြတ်သွားခဲ့ရင်ကျွန်တော်တို့ကဒီအပေါ်မှာရိုက်တဲ့ဒီသုံးလုံးပေါင်းခွန်ဒီသုံးလုံးပေါင်းဒီသုံးလုံးပေါင်းဒီသုံးလုံးပေါင်းခွန်ဒီသုံးလုံးပေါင်းခွန်ဒီသုံးလုံးပေါင်းတုံမြဒီသုံးလုံးပေါင်းတုံမြခွန်တုံမြကိုဒီသုံးလုံးပေါင်းခွန်ဒီသုံးလုံးပေါင်းခွန်ဒီသုံးလုံးပေါင်းတုံမြဒီသုံးလုံးပေါင်းတုံမြဆိုခွန်ပရိတ်နဲ့9နှစ်ဆိုပြီးတော့ဒီလိုတွဲလိုက်မယ်ပေါ့နော်ဒါဆိုသူက9နှစ်လို့တွဲလိုက်ရင်ကျွန်တော်8 9လို့ကျွန်တော်တွဲလိုက်မယ်ပေါ့နော်ခွန်ပရိတ်နဲ့ပေါ့နော်ဒါတချမ်းပြက်ပေါ့နော်အဲ့တော့ဒါတွေတဲ့ထိုးရမှာပေါ့နော်အဲ့တော့နောက်ထပ်ကျွန်တော်တို့ကဘာတွေကိုညှိယူရမလဲဆိုတော့နောက်ထပ်ပေါ့နော်နောက်ထပ်ဘာတွေညှိယူရမလဲဆိုတော့နှလုံးပေါင်း9ကို9ရက်နှစ်ခက်ဒီ3လုံးပေါင်း3လို့ရိုက်ပြီး3ရက်နှစ်ခက်ဒီ3လုံးပေါင်း9လို့ရိုက်ပြီး9ပိတ်ခဲ့တယ်ပေါ့ဗျာနော်ဒါဆိုရင်နှလုံးပေါင်း8ကို8ရက်နှစ်ခက်ဒီ3လုံးပေါင်း1လို့ရိုက်ပြီး1ရက်နှစ်ခက်ဒီ3လုံးပေါင်း8လို့ရိုက်တာကို8ပိတ်ခဲ့တယ်ပေါ့နော်ဒါဆိုနှလုံးပေါင်းခွန်လို့ရိုက်တာကိုခွန်ရက်နှစ်ခက်ဒီ3လုံးပေါင်း3မြလို့ရိုက်တာကို3မြနှစ်ခက်ဒီ3လုံးပေါင်းခွန်လို့ရိုက်ပြီးခွန်ပိတ်ခဲ့တယ်ပေါ့နော်ဒါဆိုအဲ့ဒီကောင်ကဆက်ယူလို့တော့မရတော့ဘူးဗျာနော်ခင်ဗျားတို့ယူကျင်တယ်ဆိုရင်တော့ဒီနှလုံးပေါင်း8ကဒီနှလုံး9က9ပိတ်တာတို့ဒီနှလုံး8က8ပိတ်တာတို့ဒီနှလုံးခွန်ပိတ်တာဒီနှလုံး2က2ပိတ်တာဆိုပြီးတော့2ပိတ်လဲကျသွားနိုင်တယ်ဗောနော်ဒါမှမဟုတ်လို့ရှိရင်ဒီ3လုံးပေါင်း3က3နဲ့ခက်9ပိတ်တာဒီ3လုံး1က1နဲ့ခက်8ပိတ်တာဒီ3လုံးပေါင်း3မြက3မြနဲ့ခက်ခွန်ပိတ်တာဒီ3လုံးပေါင်း3မြက3မြနဲ့ခက်ခွန်ပိတ်တာဆိုပြီးတော့ခွန်ပိတ်လဲကျသွားနိုင်တယ်ဗောနော်ဒါဆိုခွန်ပိတ်တို့ဒါ2ပိတ်ကြလို့ရှိတော့မရေးတော့ဘူးဗောနော်ဒါဆိုဒီ3လုံးပေါင်း9က9ပိတ်တာဒီ3လုံး8က8ပိတ်တာဒီ3လုံးခွန်ပိတ်တာဒီ3လုံး6က6ပိတ်တာဆိုပြီးတော့6ပိတ်လဲကျသွားနိုင်တယ်ဗောနော်ဒါဆိုအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ3လုံးပေါင်း9ကို9ပါပါ3မြနဲ့ထည့်လိုက်တာဒီ3လုံးပေါင်း8ကို8ပါပါ3နဲ့ထည့်လိုက်တာဒီ3လုံးခွန်ပါပါ2နဲ့ထည့်လိုက်တာဒီ3လုံး6ကို6ပါပါ1နဲ့ထည့်မယ်ဆိုရင်8ပိတ်တယ်ဗောနော်ဒါတွေကသူဖြစ်သွားနိုင်တဲ့နောက်ပိတ်တွေဗောနော်ဒါဆိုကျွန်တော်တို့ထိတ်စီးလိုင်းကိုပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကထိတ်စီးလိုင်းတွေကိုပေါ့နော်သူကဒီနှလုံးလေးကလေးလိုက်တာလို့ဒီနှလုံး3က3လိုက်တာလို့ဒီနှလုံး1က1လိုက်တာလို့ဒီနှလုံး9 9လိုက်တာလို့ဒီနှလုံး1က1လိုက်တာဆို3မြထိတ်အဲ့ဒါတွေမကြိုက်တော့ဘူးပေါ့ဗျာနော်3မြထိတ်ပေါ့နော်အဲ့တော့နောက်ထပ်ကျွန်တော်တို့ကဒီ9က3လုံးပေါင်း9နဲ့ထည့်လိုက်တာဒီ3က3လုံးပေါင်း3နဲ့ထည့်လိုက်တာဒီ6က3လုံးပေါင်း6နဲ့ထည့်လိုက်တာဒီ9က3လုံးပေါင်း9နဲ့ထည့်လိုက်တာဒီ8က3လုံးပေါင်း8နဲ့ထည့်လိုက်တယ်ဆိုတော့4ထိပ်ပေါ့နော်အဲ့ဒါတွေကလည်းကျွန်တော်မကြိုက်တော့ဘူးပေါ့နော်ဒါဆိုရင်နောက်ထပ်သူကဘာတွေရိုက်နိုင်လဲဆိုတော့ရိုက်နိုင်တာတွေကိုပြောပြလာနော်ရိုက်နိုင်တာဒီ3လုံးပေါင်း2ကို2ပါဝါခွန်ထိတ်ချလိုက်တာဒီ3လုံး9ကို9ပါဝါ4ထိတ်ချလိုက်တာဒီ3လုံး6ကို6ပါဝါ1ထိတ်ချလိုက်တာဒီ3လုံးခွန်ကိုခွန်ပါဝါ2ထိတ်ချလိုက်တယ်ဆိုတော့အဲ့ဒီ2ထိတ်ကိုကြိုက်တယ်ပေါ့နော်ဒါဆို2ထိတ်ကိုကြိုက်တယ်ဆိုတော့ဒီကျွန်တော်တို့ဒီမှာဒီ3လုံးပေါင်း9ကို9နဲ့ခက်3လို့ပိတ်ပြီးဒီ3က3ပါဝါပြန်ရှစ်လိုက်တာလို့နော်ဒီ3လုံးပေါင်း9ကို9နဲ့ခက်6လို့ပိတ်ပြီး6ပါဝါကိုပြန်တစ်လိုက်တာလို့နော်ဒီ3လုံးပေါင်းဘယ်ရောက်လာဒီ3လုံးပေါင်း9က9နဲ့ခက်ကို3လိုက်တာ3ပါဝါကိုပြန်ရှစ်တယ်ဒီ3လုံးပေါင်း9က9နဲ့ခက်ကို6လိုက်တာ6ပါဝါကိုပြန်တစ်တယ်ပေါ့နော်ဒါဆိုဒီ3လုံးပေါင်း3က3နဲ့ခက်9ပိတ်တာဒါဆို9ပါဝါကိုပြန်3မြတယ်ပေါ့နော်ဒါဆိုဒီ3လုံးပေါင်း1က1နဲ့ခက်10ပိတ်တာပေါ့နော်ဒါဆို10ပါဝါကိုပြန်3တာဆိုတော့2ထိပ်ကိုကြိုက်တယ်ပေါ့နော်ကျွန်တော်တို့အိမ်မှာစဉ်းစားစရာတွေဖြစ်နေတယ်ပေါ့ဗျာ2ထိပ်ကိုကျွန်တော်တို့ကကြိုက်တယ်ဆိုရင်ကျွန်တော်တို့ကမားပရိတ်ပဲကြိုက်တယ်ပေါ့နော်မားပရိတ်ကြိုက်တယ်ဆိုတော့ကျွန်တော်တို့ကဒီမှာ6ပိတ်ရှိတယ်ဆိုတော့29ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကခွန်ပိတ်ရှိတယ်ဆိုတော့2ခွန်ပေါ့နော်အဲ့တော့26ကြာမကြိုက်ဘူးပေါ့နော်26ကခင်ဗျားတို့ကဥမာဒီ3လုံးပေါင်း8ကဒီ3လုံးပေါင်း8နဲ့ထည့်လိုက်တာဒီ3လုံးခွန်ကဒီ3လုံးခွန်နဲ့ထည့်လိုက်တာဒီ3လုံး6ကဒီ3လုံး6နဲ့ထည့်လိုက်တာဒီ3လုံး5ကဒီ3လုံး5နဲ့ထည့်10ပြိတ်နဲ့26တကွက်ထည့်လိုက်မယ်ဗျာနော်26တကွက်ထည့်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကကြံတာတွေကဒါကတော့ကျွန်တော်တို့နောက်ပိတ်တွေရှိတဲ့ကောင်တွေကိုဦးစားပေးပြီးတော့ကျွန်တော်တို့ကရိုက်မယ်ဆိုရင်ဒီမားပရိတ်ထဲမှာဆိုရင်တော့ဒီနှစ်ကောင်ပဲရှိတယ်ပေါ့ဗျာနော်အဲ့တော့ကြံတဲ့ဟာတွေကကျွန်တော်တို့က1တို့မားပရိတ်ဖြစ်အောင်ပေါ့2 5တို့ပေါ့နော်1 2 5 2ခွန်2 3ပေါ့နော်အဲ့တော့ဒါတွေကရန်ရမယ်ပေါ့ဗျာနော်ဒါတွေရန်ရမယ်ပေါ့နော်အရန်ပေါ့တဲ့1000လောက်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဟိုဟာကိုရှုံပြီးပြောရရင်ကျွန်တော်အကြိုက်ဆုံး၄ခွက်က82ရယ်59ရယ်ဒါဒီ site ကြတဲ့ကွက်ကိုကြိုက်တဲ့အတွက်နောက်29ရယ်29ရယ်ဆိုပြီးတော့ကဏန်း၄ကွက်တင်ကွက်ကြိုက်တယ်ပေါ့နော်အားလုံးကံကောင်းပါစေပေါ့ဗျာနော်ကျွန်တော်ကို surprise လေးလုပ်ပေးတာပါကျွန်တော်ဂျောကာ
ဂျော်ကာပေါ့နော်ကျွန်တော်ရဲ့နာမည်ကဒီ follower 9000မပြည့်တပြည့်လောက်ရှိတဲ့အကောက်ကကြာသွားလို့ပေါ့ဗျာနော်ကျွန်တော်ကိုမြန်မြန်လေး surprise လေးလုပ်ပေးထားပါဗျာနော်ဗီဒီယိုတွေကိုဓာတ်ရိုက်တင်လို့ရအောင်ပေါ့နော်